ဒီကလေးဟာအင်းလေးဖောင်တော်ဦးဖျားလှဲလေအပူစောခံရ9ရက်မြောက်တဲ့နေ့အင်းလေးဖောင်တော်ဦးဖျားပွဲတော်နေ့ဖြစ်ပါတယ်။အင်းလေးကံထေတာညောင်ရွှေမြို့အရိတိတာဓမ္မဝိဟာရဒေသစာရိကျောင်းတော်မှာခိတ္တအပူစောခံထားတဲ့ဖောင်တော်ဦးဖျားကိုရှက်ပြည်နယ်ဝန်ကြီးချုပ်ဦးဆက်အောင်မြတ်ပြည်နယ်နယ်တိုင်းအသီးသီးကအစိုးရအဖွဲ့ဝင်တွေပြင်အင်းလေးကံဒေသခံတွေအပါအဝင်မြမပြည်အနှံ့ကတောင်းနဲ့ချီတဲ့ဗုဒ္ဓဘာသာဝင်တွေဒီကနေ့သွားရောက်ဖူးမြော်ကြပါတယ်။အင်းလေးဖောင်တော်ဦးဖျားကိုအများပြည်သူဖူးမြော်ကြည်ညိုနိုင်ဖို့အတွက်အရိတိတာဓမ္မဝိဟာရဒေသစာရိကျောင်းတော်မှာ၃ရက်တာကိန်းဝင်ဆံပယ်တော်မူမှာဖြစ်တယ်လို့ဖျားကောဖကအဖွဲ့ဥက္ကဋ္ဌဥတုက RFA ကိုပြောပါတယ်အဲ့တော့ဒီမှာကျွန်တော်လက်စား9ရက်ရဲ့ကျွန်တော်10ရက်ရဲ့9ရက်ရဲ့300ရာတာကိုကျွန်တော်အပူဇော်ခါတော့မှာဖြစ်ပါတယ်အဲ့ဒီအပူဇော်ခါတဲ့မှာကျွန်တော်ကအရာ4မျက်နှာအရာ6မျက်နှာအရာ10မျက်နှာအရာ10မျက်နှာစတဲ့ဥပဒကများညာရောက်ပြီးတော့မှာစက္ကတ္တူဓာတ်နဲ့ပါစီပြီးရေကြဆွာစစ်သေးဝရမျိုးစုံနဲ့ရွှေတဲ့ကောင်ကိုစက္ကတ္တူဓာတ်နဲ့ဟာခဏရနေရစပြီးတော့မှာခုရနေအချီအားစီကတိတ်မိတ်စွာကျင်းပပြုလုပ်နေခဲ့တဲ့ဗုဒ္ဓပူဇော်ရာပွဲတော်ကြီးနေ့စဉ်မြမတက္ကရသတင်းချွတ်လာစံတရနေ့ကနေသတင်းချွတ်လာပြကျော်3ရနေ့အထိ18ရက်ကြာဒေတာစာရီကြွချီလေးရှိတဲ့ဖုံတော်ဦးဖျားဟာအင်းထိန်ကြီးပေါကုံကျောင်းဟဲဟာရွာမကျောင်းငဖဲကျောင်းကျောင်းကြီးစားကျောင်းလင်းကင်းကျောင်းအပါအဝင်နေရာ14နေရာမှာညအိတ်အပူဇော်ခံမှာဖြစ်ပြီးအင်းထိန်ဆန်ကျောင်းပွဲစားကုံကျောင်းနမ်သေးကျောင်းအပါအဝင်ကျောင်းခွနဲ့ကျောင်းမှာနှိမ့်စွန်းကတ်လူမှာဖြစ်ပါတယ်အင်းလေးဖုံတော်ဦးဖျားကိုကြီးညိုလွန်းလို့တနှစ်ပတ်လုံးရှောက်ဖွေခဲ့တဲ့ဝင်းဝီအချို့ကိုဒီဖျားပွဲတော်မှာလှူဒန်းခဲ့တယ်လို့တောင်ပို့နီကြီးရွာသားအင်းတိုင်းရင်သားကိုမမောင်ဦးက RFA ကိုပြောပါတယ်ကျွန်တော်တို့တနှစ်ပတ်လုံးဖျားပွဲမရောက်မရှင်းရှောက်ဖွေလုပ်ကင်ခဲ့တဲ့ဝင်းဝီတွေကိုကျွန်တော်ကဒီဖျားပွဲရောက်တဲ့အချိန်မှာဖျားကြီးကိုကျွန်တော်အမျက်သနိုးနဲ့ယုံကြည်စွာနဲ့ကိုယ်ပွဲစီကခဲ့ကြတယ်။ဖျားပွဲရောက်တိုင်းကျွန်တော်တို့ကရောက်နီးရောက်ဝေးကဘလို့ပဲဝေးနေဝေးနေပါစေမိသားစုတွေဖျားပွဲရောက်ရင်ကိုယ်တည်တာဖျားရွာတဲ့အချိန်ရောက်ရင်ဘယ်လိုပြောမလဲလာပြီးမှမိသားစုတွေစူယုံနဲ့လာကြတယ်ပြီးရင်ဖျားကိုရေချမ်းစီမီဆွနဲ့ကတ်လူပူဆိုတာပေါ့အတူညီတဲ့တိုင်းရင်းသားတွေကိုတစုတစည်းတည်းတွေ့ရတာဟာအင်းလေးဖောင်တော်ဦးဖျားပွဲတော်ရဲ့ဆွဲဆောင်မှုဖြစ်တယ်လို့ဖောင်တော်ဦးဖျားပွဲတော်ကိုနှစ်ကြိမ်တိုင်လာရောက်လည်ပတ်ခဲ့တဲ့ပီရူးနိုင်ငံသားကဘာလဲခီးသွားမစ္စတာလူစီရိုက RFA ကိုပြောပါတယ်တစ်ချိန်ထဲမှာပဲအင်းလေးဖောင်တော်ဦးဖျားပွဲတော်မှာနှစ်စဉ်နှစ်တိုင်ထည့်သွင်းကျင်းပလေးရှိတာကတော့ခေတ္တစည်းပေါ်မှာယာနဲ့ချီတဲ့လူတွေကခြေထောက်နဲ့လော်ခတ်ရတဲ့ရိုးရာလှေလော်ပြိုင်ပွဲတွေပဲဖြစ်ပါတယ်ဒီကနေ့ကျင်းပခဲ့တဲ့အင်းလေးဂျိုးရာရာကျော်လေးပြိုင်ပွဲဘိုးလူပွဲမှာအိုင်းတောင်ကြီးအသင်းကပထမလူ46ယောက်လေးလော်ပြိုင်ပွဲမှာဝမ်ဖဲအင်းအသင်းကပထမနဲ့အမျိုးသမီး26ယောက်လေးလော်ပြိုင်ပွဲမှာအိုင်းတောင်ကြီးအသင်းကပထမဆုအသီးသီးရရှိခဲ့ပါတယ်ခင်ဗျာ